မင်္ဂလာပါခင်ဗျာဒီတက္ကကျွန်တော်တို့ညီကောင်မတော်များတွေကိုဆက်လက်ပြီးဖတ်ပြပေးနေတာကတော့ဆရာကြီးဆရာကြီးဗမာတောင်ဤမြန်ဝိတုစာအုပ်ထဲမှာအခန်း3ကားငယ်ပေါ့နော်အခန်း3ကားငယ်ဖတ်ပြပေးခြင်းပါတော့ခင်ဗျာအပိုင်းကတော့ငါးပေါ့နော်အခန်း3ကားငယ်ညာသည်ဧကန်တွင်သို့ဝင်လာခဲ့လေသည်ထို့နောက်ပီယာနိုနီးတွင်ရပ်လိုက်သည်ပီယာနိုဘေးတွင်ရပ်ရင်းညာသည်ဘေးဘက်ဝန်းကျင်ကိုလျှင်မြန်စွာလှည့်ပတ်ကြည့်ရှုလေသည်လူတဦးတယောက်ကိုများတော့မတွေးမီညာသည်မရေတည်းနှင့်ပီယာနိုခလုခလုများကိုနှိပ်စမ်းကြည့်လိုက်သည်ညာ၏ပီယာနိုဒဏ်ကြရသဖြင့်ဧကန်နှင့်ဆက်၍နေသောစာကြီးခန်းထဲမှလက်လက်ဤအကိုကြီးဖြစ်သူကိုသက်ထွန်းကထွက်၍ကြည့်လေသည်ကိုသက်ထွန်းကညာသည်မမြင်မိပေထို့ကြောင့်အတံများကိုရှေ့ဆက်၍ဆမ်းမြဲဆမ်းနေရာမှစိတ်ကြေနပ်လောက်အောင်လက်တွေ့လာသောအခါဝဲခံလေသည်ဝဲခံပြီး၍ဆုံးသည်နှင့်ပက်ပြုတ်ကိုစ၍တီးလေသည်ညာသည်ပထမပိုက်ကိုချောချောမောမောတီးနိုင်လေသည်ထို့သို့တီးနိုင်သည့်အတွက်တော်တော်အားတက်မိသည်ထို့နောက်ထို့ကြောင့်နောက်တစ်ခေါက်ပြန်၍ကြော့လေသည်စာကြီးတကားဝမှညာပီယာနိုတီးနေသည်ကိုသဘောကျသောမူရာဖြင့်ညီကျက်စာရရည်ကြည့်နေသောကိုသက်ထွန်းသည်စာကြီးကန်းတွင်သို့ပြန်လှည့်၍ကြည့်ရင်းစာအုပ်စင်မှစာအုပ်တို့ကိုထုတ်ယူကြည့်ရှုနေသော၎င်းနှင့်တက်တူရွယ်တူလူတစ်ယောက်အားခတ်တိုးတိုးလက်ဖြောက်တီး၍ခေါ်လိုက်သည်ကိုသက်ထွန်း၏လက်ဖြောက်တီး၍ခေါ်ဆောင်ကိုကြားရသဖြင့်စာအုပ်ကိုကြည့်ရှုနေသူသည်လှမ်း၍ကြည့်လေသည်ဘာများလဲပြဦးသက်ထွန်းဟုထိုသူက၎င်းနှင့်တက်တူရွယ်တူလောက်ပင်ဖြစ်တော်လဲကိုသက်ထွန်းအားရိုသေသောသုံးနှုန်းဖြင့်ဦးသက်ထွန်းဟုခေါ်ကပြန်၍မေးလိုက်သည်ကိုသက်ထွန်းက၎င်းပါဇက်ကိုပိတ်၍လက်ခါပြ၏စကားမပြောပါနှင့်ဟူ၍ပြောလိုက်သောမူအရပင်ဖြစ်၏ထိုသူသည်ကိုသက်ထွန်း၏မူအရကိုကောင်းစွာနားမလည်တကယ်သို့ရပ်၍ကြည့်နေ၏ဧကန်၌ပီယာနိုတီးနေသူမှာလဲလေဖြစ်လိမ့်မည်ဟုသူကထင်မှတ်နေရရှိပေသည်လဲလေသည်မိမိအားမကြိုက်နေတဲ့ကြောင့်ကိုလည်းကိုသက်ထွန်းကိုယ်တိုင်ကောင်းစွာသိရှိသာပြီဖြစ်သည်ထို့စဉ်လည်းကိုသက်ထွန်းသည်မိကဲ့သို့သောရည်ရွယ်ချက်ဖြင့်မိမိအားယခုကဲ့သို့လှမ်းခေါ်နေရသနည်းကိုသက်ထွန်းကသူ့အားလက်ရွေခေါ်နေပြန်၏ထို့ကြောင့်ထိုသူသည်ကိုသက်ထွန်းစီသို့လာရလေသည်ပထမပိုက်ကိုကောင်းစွာတိခတ်နိုင်ခဲ့ပြီးသည့်နောက်မြိုင်သည်နောက်ပိုင်းများကိုထင်ကုန်မရှိဘဲချောချောမောမောပင်ပြီးနိုင်လေသည်စောစောကမိမိစိုးရင်သလောက်ခက်ခဲခြင်းမရှိလာသဖြင့်မြိုင်သည်တော်တော်ကလေးအတက်လာသဖြင့်လက်ကလည်းလိုက်၍လာလေသည်တတိုင်းကြောင့်ဒီလားကတိုင်းပစောက်တီးရာအပိုက်ကိုပြန်၍ကြော့ကာနောက်ပိုက်ဖြစ်သောမကြာလီဖန်ဝိနည်းသောဘာဝနာခြံလွတ်လွတ်ပွားသို့ဆက်ဝင်သောအခါရုတ်တရက်ဆက်၍မဖြစ်ဖဲကြောင်သွားလေသည်ထို့ကြောင့်ပီယာနိုလည်းရပ်သွားသည်တို့ရတွင်မြိုင်သည်တတိုင်းကြောင့်ဒီလားပိုက်ကပြန်ကောက်၍ထိုပိုက်ကိုဆက်ကြည့်ရန်ထက်မှန်ကကြိုးစားပြန်လေသည်ညာဤကြိုးပမ်းမှုနှင့်ခက်ခဲကိုကိုသက်ထွန်းနှင့်၎င်း၏မိတ်ဆွေသည်စိတ်ဝင်စားစွာကြည့်ရှုနေကြ၏တို့ရတွင်မိမိခက်ခဲအားရုန်းကန်တိုက်ခတ်နေသောမြိုင်ကတော့မမြင်မိရှာပေမြိုင်သည်မကြာဖန်ဝိနည်းသောပိုက်ကိုဆက်၍ဝင်ရာ၌စည်းကြံနေသဖြင့်ကြောင်မြင်းကြောင်သွားပြန်လေ၏ပီယာနိုလည်းအလိုလိုရပ်သွား၏တစ်ချိန်နှစ်ချိန်မြောက်ကြိုးစားကြည့်၍ဖြစ်မလာသောခါဝဲမြိုင်သည်စိတ်ပြည့်စုံလို့ဖြစ်လာ၏တို့ရတွင်စိတ်အားတော့မရောသေးပေမြိုင်သည်နောက်ထပ်တစ်ချိန်ကျိုးသားကြည့်အောင်မည်ဟူသောဇွဲဖြင့်တတိုင်းကြောင့်ဤလာအပိုက်မှပြန်၍ကောက်ပြန်သည်ကိုသက်ထွန်း၏မိတ်ဆွေသည်မြိုင်အားငိန်မောကြည့်ရှုနေရမှကိုသက်ထွန်းအားမသိမသာလှမ်း၍ကြည့်လေသည်ကိုသက်ထွန်းကတော့မြိုင်ကိုသနာစရာကောင်းသောတငယ်မလေးတစ်ယောက်လိုကြည့်ရှုနေ၏မြိုင်သည်တတိယချိန်နှင့်နောက်ဆုံးချိန်ကျိုးပန်းကြည့်ရ၌လည်းအောင်မြင်ခြင်းနှင့်မတွေ့ရသဖြင့်များစွာစိတ်ပြည့်သွားသောမူရာဖြင့်ထိုင်၍နေရမှရုတ်တရက်ရုတ်ခင်းထလိုက်သည်ထို့သို့ထပြီးထားလိုက်ပြီကမှမိမိ၏အဖြစ်အနစ်ကိုဘေးမှတစုံတစ်ယောက်များတွေ့သွားမြင်သွားလိမ့်မည်လားဟုသောတွေ့တော်ဆိုရင်ချက်ဖြင့်ဟိုဟိုဒီဒီလှက်ပက်ကြည့်ရှုမိလေသည်။အိုးမြိုင်ပါဇက်မှအတန်ထွက်သွား၏မျက်နှာတစ်ခုလုံးလည်းနေရဲသွားလေသည်။လဲလေကြီးကိုကြီးကိုသက်ထွန်းနှင့်မိမိမတွေ့မြင်ဘူးသောလူစိမ်းတဦးကပါမိမိအားရက်၍ကြည့်ရှုနေကြသည်ကိုဘုံကနေတွေ့မြင်လိုက်သောအခါဝဲမြိုင်သည်အနေရထိုင်ရခက်လောက်အောင်များစွာအနေကျုံသွားလေသည်။ကိုသက်ထွန်းတယောက်တည်းသာဆိုရင်လည်းယခုလောက်မြိုင်သည်ရှက်နေလိမ့်မည်တော့ကမဟုတ်ပေ။တုံးနှင့်တူမှာအကူကြီးနှင့်နှမလေးလိုဖြစ်ကြသည်။တို့ကြတွင်ယခုမှလူစိမ်းတယောက်ပါရှိနေပေသည်။မနေတတ်မထိုင်တတ်အောင်အနေကျုံလေးရှိသောမြိုင်သည်ဆက်ဆက်နှင့်ထွက်သွားတော်မူအပြုတ်တွင်ဘယ်ထွက်သွားမလဲမြိုင်ဟုကိုသက်ထွန်းကဟန်တားလိုက်သဖြင့်လှမ်းမြေခြေလက်မှတန့်၍သွားလေသည်။မြိုင်သည်ကိုသက်ထွန်းနှင့်လူစိမ်း၏မျက်နှာကိုတလဲစီကြည့်နေမိသည်။
ဘာမှတော့ပြန်ပြီးမပြောပေခုညမြိုင်းဒီပတ်ပြုတ်ဒီမလို့ထင်နေကိုသက်ထွန်းဒီမြိုင်းစီတို့ခက်မှန်မှန်လျှောက်လာခဲ့ပြီးနောက်ပီယာနိုနေ့တွင်ရက်လိုက်သည်ဒီပတ်ပြုတ်တည်ကျင်ပေမဲ့တီးလို့မှမဖြစ်တာပဲကိုကြီးရဲ့မြိုင်းကခေါင်းကုန်းကုန်းရေးထားရင်ခတ်တိုးတိုးပြောလေသည်ကိုသက်ထွန်းဒီ၎င်း၏မိတ်ဆွေအားတစ်ချက်မြလှမ်းရွကြည့်လိုက်ပြီးနောက်မြိုင်းလဲဒီပတ်ပြုတ်ကိုတော်တော်သဘောကျနေတယ်ထင်ပါရဲ့ဟုမြိုင်းအားမေးလေသည်မြိုင်းဒီကိုသက်ထွန်းအားတစ်ချက်မြမော်ရွေးကြည့်ပြီလဲခေါင်းပြန်၍ငုံသွား၏ဘာမှတော့ကပြန်မပြောပေခုညမြိုင်းဒီပတ်ပြုတ်ကိုတီးမယ်ဆိုရင်တော့မြိုင်းထစ်နေတဲ့ပိုက်ကိုအကိုကြီးရဲ့မိတ်ဆွေကပြပေးပါလိမ့်မယ်ဟုမြိုင်းအားပြောဆိုနှစ်တင်ရာမှ၎င်း၏မိတ်ဆွေဖြစ်သူအားစစ်ကူတောင်းတော်မူရာဖြင့်လှမ်းရွကြည့်ကကျွန်တော်နှမကလေးကိုတစ်စိတ်လောက်ပြပေးနိုင်ရင်လည်းပြပေးစမ်းပါအောင်ဗျာကိုတင်ဦးဟုကိုသက်ထွန်းကပြောဆိုလိုက်လေသည်ကိုတင်ဦးသည်မြိုင်းနဲ့ကိုသက်ထွန်းတို့စီတို့လျှောက်လာသည်၎င်းတို့နေသူကိုတင်ဦးရောက်လာတော့ခါကိုသက်ထွန်းကမြိုင်နဲ့ကိုတင်ဦးတို့ကိုအတိအကျဖြင့်မိတ်ဆက်ပေးလေသည်ဒါကဆက်ရှင်တရားသူကြီးဟောင်းဦးထွန်းမင်းရဲ့သမီးမြိုင်ပြကိုတင်ဦးကျွန်တော်နှစ်မလက်လက်ရဲ့တငငချင်းမှာဒါကကိုကြီးရဲ့မိတ်ဆွေကိုတင်ဦးဆိုတာပဲမြိုင်ရဲ့ကိုကြီးတို့တင်းစားတိုင်းမှာလှုပ်လှုပ်တယ်မြိုင်ကကိုတင်ဦးဟာအတိအကျတယောက်ဖြင့်အတိမတ်ပြုသောမူရာဖြင့်ပြုံး၍ကောင်းကျင့်ပြလေသည်ကိုတင်ဦးဆိုသောတင်းစားတိုင်းမှာလှုပ်သောမတယောက်ကလည်းမြိုင်ကအလားတူပင်တုံ့ပြန်သည်တို့ရတွင်တဦးနဲ့တဦးလက်ဆွဲနှုတ်ဆက်ကြခြင်းတော့ကမပြုကြပေအထက်လာတို့ဤဓလေထုံးသံတွင်မိမိတို့နှင့်ညီတူတန်းတူဟု၍သဘောမထားသောအတိကျန်တယောက်ကိုဘယ်သောခါမှလက်ဆွဲနှုတ်ဆက်ခြင်းပြုလေမရှိကြပေညီတူတန်းတူတဲ့ကပင်ဖြစ်ကြသည့်တိုင်အောင်ဆန့်ကျင်ပေလင်းချင်းဖြစ်နေကြလင်အာနေသောလင်းကလက်ကမ်းပေးသောခါမှသာလက်ဆွဲနှုတ်ဆက်လေရှိကြပေသည်တဦးနဲ့တဦးအတိကျန်များဖြင့်အတိမတ်ပြုခံယူကြပြီးသောအခါလက်လက်ပြောပြလို့ကိုတင်ဦးရဲ့နာမည်ကိုတော့မြိုင်ကြပူပါပြီဟုမြိုင်ကတုံးနေတူရင်းနီးရင်းနီးနီးရှိတော့အောင်ပြောဆိုလိုက်မိသည်။ဩလက်လက်ကကျွန်တော်ကြောင့်ပြောပြသလားဟုကိုတင်ဦးကအံ့ဩသွားတော်မူရာဖြင့်စိတ်ပါဝင်စားစွာမေးမြန်းလိုက်သည်။မြိုင်ကထိုမေးကိုမဖြေမီလက်လက်ကသာကိုတင်ဦးကြောင့်ပြောပြရင်တော့ဘာတစ်ခုမှအကောင်းရှိတော့မှာမဟုတ်ပါဘူးဟုကိုသက်ထွန်းကပြောဆိုလိုက်လေသည်။မြိုင်သည်ဘာမှပြန်မပြောတတ်လောက်အောင်ကြောင်ရွံ့နေလေသည်။ထို့သောကြောင်ရွံ့နေရမှကိုသက်ထွန်းနဲ့ကိုတင်ဦးတို့၏မျက်နှာများကိုတလဲစီကြည့်နေမိသည်သူတို့နှစ်ယောက်စလုံးပင်ပြုံးနေကြသည်မြိုင်သည်တချိန်ကကိုသက်ထွန်းနဲ့ကိုတင်ဦးတို့ဆက်ဆံရေးနှင့်ပတ်သက်၍လဲလဲကားပင်ပြောဆိုသွားခဲ့ပူသောစကားကလေးများကိုပြန်လည်သတိရလာလေသည်အကိုကြီးအိမ်ကိုခေါ်လာလို့တစ်ခါနှစ်ခါလောက်ပဲမြင်မှုသေးတယ်ဘလို့လူမှန်းလည်းမသိဘူးဒါပေမဲ့ဒီလူဟာအကိုကြီးဘုံမှာတော်တော်ဩဇာညောင်းမွန်ရတယ်ဟုလဲလဲကားပြောဆိုသွားပေသည်ဤစကားမှာယခုလက်တွေ့အခြေအနေတွင်ဟုတ်တယ်လို့ဟုတ်မှန်လိမ့်မည်ဟုမြိုင်ကစဉ်းစားမိလေသည်မြိုင်သည်ကိုသက်ထွန်းကသူ၏လောသမားတယောက်အားမိတ်ဆွေဟုခေါ်ငင်ကညီတူတန်းတူပြောဆိုဆက်ဆံနေပုံကိုလည်းနားမလည်သလိုဖြစ်နေသည်မြိုင်သိရှိနားလည်ထားသောတထင်းနှင့်လောသမား၏ဆက်ဆံရေးမှာဤတို့မဟုတ်ပေမြည်သည့်လှုပ်ရှင်ကမှလည်းမိမိ၏လက်အောက်ခံလောသမားကိုမိတ်ဆွေဟု၍ခေါ်ဝေါ်ဆက်ဆံခြင်းမပြုပေတို့ရတွင်ကိုသက်ထွန်းနှင့်သူ၏လက်အောက်ခံလောသမားတယောက်ဖြစ်သောကိုတင်ဦးတို့၏ဆက်ဆံရေးသည်ဆက်ညက်ပဲပင်ဖြစ်လေသည်ထိုမြတ်သမကလှုပ်ရှင်ကိုသက်ထွန်းသည်မိမိနမဖြစ်သူ၏ရှုံချပြောဆိုခြင်းခံထားရသောမိမိလောသမဘယ်မှာပင်ခုခံကာကွယ်လျက်ရှိပေသည်ကဲကဲဓာရီဖယ်ထားပြီးမြိုင်ထစ်နေတဲ့အပိုက်ကိုကိုတင်ဦးတိပြတာနားထောင်ဆိုင်ရအောင်လေကိုသက်ထွန်းကမြိုင်တွင်လောလောဆယ်ရင်ဆိုင်၍နေရသောပြဿနာကိုဖြေရှင်းရန်ပြောဆိုလိုက်သည်မြိုင်ကနေရာဖယ်ပေးလေသည်ကိုတင်ဦးသည်ပီယာနိုထိုင်ကုန်တွင်အင်းနီရရဝင်ထွေးထိုင်လိုက်ပြီးလည်းဒရိုင်းကြောင်းဒီလာကတိုင်းပါဆောက်တီးရအပိုက်မှာစတင်၍ခလေးလေးခက်မှန်မှန်တိပြလေသည်ထိုပိုက်ဆုံးသွားသောအခါသူသည်နောက်အပိုက်ကိုခက်ဖြည်းဖြည်းနှင့်ခလေးလေးဆွဲ၍တိပြသည်သူသည်ထိုပိုက်ကိုမြန်ဤနားထဲတွင်ဆဲသွားနိုင်အောင်သုံးခုတိတိပြန်၍ကြော်လေသည်ထိုနောက်သူသည်ထိုင်ရမထား၍မြိုင်အားစမ်းသက်တိခက်ကြည့်ရန်အတွက်နေရာဖယ်ပေးသည်မြိုင်သည်မရေတရက်နှင့်ထိုင်လိုက်သည်ထိုင်ပြီးနောက်ကိုတင်ဦးပြသွားသောပိုက်ကိုသူဤလက်ွက်များအတိုင်းလိုက်၍တိကြည်လေသည်ညာသည်မကြာလီဖန်ဝင်းနေသွားဟူသောအပိုက်ကိုခဲခဲမရှိဘဲတီးသွားနိုင်သည်ထို့ကြောင့်ဆုံချီတော်ပြကျင့်တရားအပိုက်ကိုဆက်လက်၍တီးဆန်းကြည့်ရန်ကြိုးစားကြည့်လေသည်တို့ရတွင်အပိုက်၏အဝင်စားနိုင်ပင်အကွက်ကြံသည်ဖြင့်စီးကျိုးသွားသည်ညာသည်ပြန်ပြီးမကောက်တဲ့သည်ဖြင့်ပီယာနိုကိုရထားလိုက်ပြီးလင်ကိုတင်ဥအားလှမ်း၍ကြည့်လိုက်သည်ဆုံချီတော်ပြကျင့်တရားအပိုက်ကတော့လက်ဥကအပိုက်တုံပိုင်းတိုင်းမှာပဲဟုကိုတင်ဦးကမြိုင်တွေ့ကြုံလျက်ရှိသောခဲခဲကိုလွယ်လွယ်ကူကူနဲ့နားလည်သွားအောင်ရှင်းလင်းပြောပြသည့်အတိုင်းမြိုင်သည်က
Kudin ujo so leto the wogu gonzo am ngong mi nyan di de gedu. Kudin ugu za kangingi. Jini li di. Tokai we. A disese me gan lo gadi di chanedu. Kapi bi mong yu wen abi len. Da yi sing wen shi dun yelai di. Kaya da bi nao. Kaya nao kam jetim bong ma. Deng aze da da kan. Luji di yaw di gong u gong yu yu jili di. O. Uba keba la hu. Kuja tunga lan yu no se lan yen. Nyanik kudin ugu ne yaku tabi kega. Ega ne ma abi gali. ထွက်သွားပြီးကျိုးစိုးနှုတ်ဆက်လေသည်ကုသထွန်းသည်ဥပကေဆိုသောပုဂ္ဂိုလ်နှင့်အခြားသူများမသိသောမကြားစီလိုသောယေကိစ္စတစ်ခုကိုနှစ်ယောက်ချင်းပြောဆိုလိုပုံရသောကြောင့်ဧည့်သည်အားထုံးစံ၌ဧကန်တို့ပင်ခေါင်ငင်လာခြင်းမပြုတော့ဘဲတိုက်ဤမျက်နှာစာရှိပန်းမြင်များစီသို့စကားတပြောပြောနှင့်ခေါ်ဆောင်သွားလေသည်ညာနှင့်ကုတင်ဦးတို့သည်ကုသထွန်းနှင့်ကုပကေတို့အားငင်းမောလေးရဲ့ကြည့်ရှုနေရာမှတယောက်ဤမျက်နှာက
နင်းနီကကမတွေ့ကြုံဘူးပဲခုနကကိုတင်ဦးပြောတာအမြိုင်တဘောပေါ်ရလာဟုကိုတင်ဦးကစောစောကတည်းရင်းနှီးလာတော့လေးစားဖြင့်နောက်ထပ်၍မေးလိုက်သည်စောစောကမူသူကိုယ်သူကျွန်တော်ဟုသုံးဆွဲတော်လဲယခုကိုတင်ဦးဟုသုံးဆွဲလာသည်၎င်းပြင်မြိုင်ကိုလည်းရရတင်းနေမြိုင်ဟု၍ခေါ်ဝေါ်လာ၏မြိုင်သည်ကိုတင်ဦးကိုတစ်ချက်မျှမျက်လွှာပင့်၍ကြည့်၏ထို့နောက်ခေါင်းငုံမြန်ငုံသွား၏နှုတ်မှဘာမှလည်းမပြောပိုပြီးသဘောပေါက်သွားအောင်ကိုတင်ဦးတကောက်ထက်ပြီးတိပြပြစီဟုသူသည်ခွင်းနှောင်း၍ပီယာနိုထိုင်ကုန်တွင်ထိုင်လိုက်သည်ထို့နောက်သူသည်ပက်ပြုတ်ကိုခက်အိုအိုလိုက်၍ဆိုရင်းခက်လေးလေးနှင့်မှန်မှန်တီးလေသည်မြိုင်ထိပ်၍ကြောင်ကြောင်သွားသောပိုင်းများတွင်သူသည်အထုကယူးဆိုင်က၃၄ကောက်စီတိပြသည်သူသည်နတ်တန်ဒီတောင်ပက်ပြုတ်ကိုအဆမဆုံးထိတပြန်ပါမကြံတပိုင်းလုံးတပုတ်လုံးတိပြပြစီသောအခါထိုင်ရမထားလိုက်သည်နိုင်ပိုင်းတွင်လောက်ကမှစတင်၍တွေ့ဆုံတိကျွမ်းကားသောလူတစ်ယောက်ကမိမိအားယခုကဲ့သို့ဆိတ်ရှည်လက်ရှင်နှင့်လုံးစီပက်စီပြသပေးနေသည်ဖြင့်မြိုင်သည်ထိုလူတစ်ဖက်သားပေါ်၌များစွာအာဏာကအနေရထိုင်ရခက်နေလေသည်တို့ရတွင်သူသည်ဤသို့ပြသပေးခြင်းတွင်ကျေးဇူးတင်ကြောင်းကိုလည်းမပြောဆိုမိခေါင်းငုံရည်သာနေသည်ကိုတင်ဦးသည်လူလောက၏အတွေ့အကြုံတော်တော်ကလေးရှိသည့်အလားညာဤအခြေအနေကိုရိပ်မိလေသည်ထိုကြောင့်သူသည်ဘေးသို့ဖယ်၍ဆင်းလာခဲ့ပြီလင်မြိုင်ဘာသာတယောက်ထဲဆေးရည်လေဤတီးဆန်းကြည့်ပါဦးစာကြီးကန်းထဲမှာကိစ္စကလေးတစ်ခုရှိနေသည်လို့သွားလိုက်ပါဦးမယ်တိမာသာရဲရဲတိတာပါဟုတ်လားညာထင်းနေရေကိုတင်ဦးလာပြင်ပေးပါမယ်ဟုသူ့ဘာသာသူသူကပင်အကြောင်းရှာပြောဆိုပြီးပီယာနိုဘေးတွင်မြိုင်အားတယောက်ထဲထားကစာကြီးကန်းဘက်သို့ထွက်သွားလေသည်ကိုတင်ဦးစာကြီးကန်းထဲသို့ဝင်ရောက်သွားသည်အထိမြိုင်သည်ကလေးတငယ်မကလေးလိုငေးမောကြည့်ရှုရင်းကြံရစ်ခဲ့သည်တငယ်ချင်းဖြစ်သူလက်လက်ကအလကားလူတယောက်ပါဟု၍ပြောဆိုခြင်းခံရသောအကိုကြီးကိုသက်ထွန်း၏သတင်းစာတိုင်းမှလူသမားတယောက်ကိုမြိုင်သည်လေးစားမိသည်ထိုလူသမားတယောက်၏ပြောဆိုဆက်ဆံမှုနှင့်မူရာများသည်မြိုင်အဖို့စမ်းနေပေသည်အထင်ကြီးစရာလည်းဖြစ်ပေသည်တက္ကသိုလ်ကျောင်းကြီးထွက်များနှင့်အထက်လွှာပညာတတ်များသည်သာလျှင်တိမ်မွေ့ရင်ကျေးချင်းရှိကြသည်ဟု၍အထင်ရောက်တည်ခဲ့ပူသောမြိုင်သည်သတင်းစာတိုင်းမှလောသမားတယောက်၏တိမ်မွေ့ရင်ကျေးပုံကိုအံ့ဩလျက်ရှိလေသည်မိမိဘာသာတယောက်ထဲလောလောလည်ရှိသောအခါမြိုင်သည်ပီယာနိုထိုင်ကုန်တွင်ဆေးလက်ရေးထိုင်လေသည်မြိုင်သည်ကိုတင်ဦးပြသပေးသောအကွက်များအတိုင်းပတ်ပြို့ကိုဆ၍တီးဆန်းကြည့်လေသည်ယခုတစ်ခေါက်ပီယာနိုနှင့်ဤပပြုတ်ကိုတိဆန်ကြည်ရ၌မြိုင်ဤအတွေ့များစွာလည်ကူ၍ချောမော့သွားပေသည်တကွက်တလေးများပင်မကြံပေအစာမှဆုံးထိတပိုက်တလေးမှလည်းထင့်ငေါ်ခြင်းမရှိပေပြည့်ပြည့်ဝဝနှင့်တွတ်တွတ်လဲ့လဲ့ဒီနိုင်သည်မိမိမှန်တာကျအစဉ်ပြေသွားပြီဖြစ်သည်ဖြင့်မြိုင်သည်ကျင်းနှက်နှစ်သိမ့်ခြင်းရရှိလေသည်ဆော့ဆော့ကလီလန့်ကျင်းကျက်ခရသောစိတ်သည်လည်းပေါ်ပါရှင်းလင်းသွားလေသည်ယခုညာဖို့မိမိတိပြလိုသောဤနိဗ္ဗာန်ပတ်ပြုတ်ကြီးကိုမင်းပိဇာပူပုံလေတွင်ဖြောင်းဖြောင်းတန်းတန်းတီးပြနိုင်ပြီတော်မည်။မြိုင်သည်ပီယာနိုထိုင်ကုန်ပေါ်မှပေါ်ပွားစွာဆင်းလာသည်။ထို့နောက်မိမိရာဆိတ်ရှည်လက်ချင်းနှင့်ကိုညီပြတ်တာပြီးသွားသောစာကြီးကန်းထဲမှလူကိုလည်းကျေးဇူးတင်စကားပြောဆိုသင်သည်သည်ဟုထင်မြင်မိလေသည်။တို့ရတွင်ထိုသူရှိနေသောစာကြီးကန်းထဲသို့လိုက်သွားပြီးလင်ကျေးဇူးတင်ကြောင်းစကားပြောဆိုရမည်ကိုလည်းရှက်သလိုကြောက်သလိုဖြစ်မိပြန်လေသည်။ထို့သောမှမပြောမဆိုဘဲထားလိုက်မည်ဆိုလင်မိမိအနေနဲ့တော်တော်ကလေးရိုင်းဆိုင်ရလဲကြနိုင်မည်ဖြစ်ကိုစဉ်းစားမိတော့ခါမြိုင်သည်ချီတုံချတုံဖြစ်နေလေသည်နောက်ဆုံး၌မြိုင်သည်စာကြီးကန်းဘက်သို့ရောက်ရှိလာခဲ့ပြီးလင်တကားဝတင်ရက်ကစာကြီးကန်းထဲသို့လမ်းရွေကြည့်လိုက်သည်မြိုင်အားဆိတ်ရှည်လက်ရှိနှင့်နတ်တနီတောင်ပတ်ပြုတ်ကိုပြတ်တာပြေးသွားသောထိုးသူသည်စာအုပ်စင်တစ်ခုမှစာအုပ်ကြီးတအုပ်ကိုဆွဲယူကစူးစူးဆိုင်ဆိုင်ဖတ်ရှုနေလေသည်မိမိဖတ်ရှုနေသောစာအုပ်ထဲ၌စူးဆိုင်နှင့်မြုံနေရရှိသောထိုးသူသည်မြိုင်ကကျေးဇူးတင်စကားပြောဆိုလို၍စာကြီးကန်းတကားဝါသို့ရောက်ရှိနေသည်ကိုမှပင်တတိပြုမိပုံမှာပေါ်ပေ
မြန်သည်စာကြည့်ကန်တကားဘဝမှတန်ကြာရရွေ့ထိုသူဤရိပ်အခြေကိုကြည့်လေသည်ထိုသူသည်စာရွက်တရေပြီးဆုံးသွားသည်ဖြင့်နောက်တစ်ရွက်ကိုလံ၍ကြည့်ရှုနေပြန်၏တို့ရတွင်မြန်ကိုကမြင်မိဟန်မရှိသည်ကုတင်ဥဟုမရတရဲနှင့်မတိုးမကျဲမြန်ကခေါ်လိုက်သည်ဒီတော့မှသူသည်မြန်ကိုလှမ်း၍ကြည့်သည်မြန်ကသူရှိရသောယခုကဲ့သို့တခုတကတခုတကန်လိုက်လာရသည့်အတွက်သူသည်များစွာအာဏာသွားပုံရသည်ဒီစောက်တွေကိုတွေ့နေရနှင့်မြန်ကိုတော်မေ့နေသည်ဟုကိုတင်းဦးသည်လက်ထက်မှစာအုပ်ကိုပြန်ပြီးမချထားသေးပေမြန်အားသူ၏မေ့လျော့ခြင်းကိုဖွင့်ဟပြောဆိုလိုက်သည်ထို့သို့ပြောဆိုပြီးမှသူသည်စာအုပ်ကိုကန်၍မြန်စီသို့ခက်မှန်မှန်လျှောက်လာလေသည်စာအုပ်နှင့်တွေ့သည့်ဖြင့်မြန်အားမိသွားသည်ဆိုသောထိုသူ၏စကားကိုပိုလွန်းသွားသည်ဟုမြန်ကထင်လေသည်တို့ရတွင်ထိုသူ၏ရိုးသားဝင်လင်းစွာပြောဆိုလက်ခြင်းကိုကမြန်သည်နားမလည်နိုင်ပေအထက်တန်းလာတို့ဤပတ်ဝန်းကျင်ပေါ်၌အပေါ်ယံဟန်လုတ်တဲ့ခြင်းကိုသာအဟုတ်တကယ်ဟု၍တက်သည့်နားလည်ထားသောမြန်ဤအတွက်အလိုသမားတို့၏ယောသားပွင့်လင်းသာဝန်ခံပြောဆိုတဲ့ခြင်းကိုနားမလည်နိုင်ချခြင်းမှာစင်စစ်တော့ဆန့်ကျင်လာသည်မဟုတ်ပေဆောစောကထိုသူဤပေါ်၌အထင်ကြီးကဲ့မိခြင်းသည်ပင်ဆောများဆောနေပြီလားဟုမြန်ကပြန်စဉ်းစားမိသည်မြန်သည်မိမိကိုပင်မေ့လျော့သောအောင်ထိုသူစုဆိုင်ခဲ့သောထိုသူဤလက်ထက်မှစာအုပ်ကိုမတိမတားလှမ်း၍ကြည့်လိုက်မိ၏ထိုသူဤလက်ထက်ကစာအုပ်မှာဖော်ကနာရည်သောအမေရိကန်ဘောဂဗီရတမိုင်းဆိုသောစာအုပ်ဖြစ်သည့်ဖြင့်ထိုစာအုပ်နှင့်ထိုသူအဘယ်သို့ဆက်ဆံနိုင်သည်ကိုမြန်သည်နားမလည်နိုင်အောင်ရှိသွားသည်တရင်သာတိုင်းမှာလောသမားတယောက်ကယနေ့ကဘာပေါ်တွင်ချမ်းသာကြွားဝါဆုံးနှင့်တကူကြီးဆုံးနိုင်ငံကြီးတဲ့နိုင်ငံ၏ဘောဂဗီရတမိုင်းကိုဖတ်ရှုနေခြင်းမှာကြီးကျယ်လွန်းလာသည်ဟုမြန်ကထင်နေသည်ဒီစာအုပ်ကိုတွေ့ရတော့မှပဲမော်ရိုဝါဒနှင့်ထရူမင်ဝါဒနှစ်ခုရဲ့ဆက်ဆက်ဖြစ်ပေါ်လာမှုကိုကောင်းကောင်းသဘောပေါက်မိတယ်ကိုတင်းဦးသည်ညာဤနေတဲ့နေ့ကြောင့်ပပြို့ကြောင့်ပြို့ရမည်စား၎င်းလည်းဝနဲ့ကင်ထားသောစာအုပ်အကြောင်းကိုသာပြောဆိုလေသည်ထိုသူပြောဆိုရေးသာကြားလည်ရတော့လဲသူပြောဆိုသွားသောစကားနှင့်ဘာတလုံးမှပင်မြန်နားမလည်လိုက်မိပေထိုသူပြောဆိုသွားသောစကားသည်ဗမာစကားပင်ဟုတ်များမှဟုတ်ပါလိမ့်စားဟုမြန်သည်တန်တရာဖြစ်နေမိလေသည်၎င်းတို့ကြောင့်ကြီးတွေဖြစ်တော့လဲမြန်သည်ဘောဂဗိဒဌာနဘက်ဆိုင်ရာပညာရများကိုကမတင်ယူဘူးပေခက်ခဲပြင်းစီရကောင်းသည်ဟုသဘောထားခဲ့လေသည်ပစ္စဆိုသည်မှာအဗန်နီဟုသောမေကုံမျိုးကိုဖြေကြရန်မြိုင်းသည်စိတ်ဝင်စားခြင်းမရှိခဲ့ပေထို့ကြောင့်အမေရိကန်ပြည်ဤဘောဂဗီရအမေရိကန်ပြည်ဤဘောဂဗီရကိုလည်းမသိရှိပေထို့သောမသိရှိသည့်အတွက်အမေရိကန်ပြည်တွင်လူလက်တဆုပ်စာကလေးလောက်ကအမေရိကန်တစ်မျိုးသားလုံးဤဝင်ငွေရာခိုင်နှုန်း80နီးပါးခန့်ကိုလက်ဝါးကြီးအုပ်တင်းယူတင်းပတ်ယူငွေနေခြင်းကိုနေချောင်းကိုလည်းသိရှိနားလည်နိုင်ရန်ညံမမီသည့်အတွက်ကြောင့်လဲအမေရိကန်ပြည်ဤကုံလုံဆန်အားစုများနှင့်ကုံလုံဆက်ဆံရေးဘော်တွင်အခြေခံ၍မလဲမရှောင်းသာပေါ်လာခဲ့သောမော်ရိုဝါဒနှင့်ထရူမင်ဝါဒများဆက်ဆက်ဖြစ်ပေါ်လာပုံကိုမြိုင်းသည်နာဝေးနေဝဲရသာရှိလေသည်စင်စစ်တော့မော်ရိုဝါဒဆိုသည်မှာ19ရာစုတွင်ကအမေရိကန်ပြည်ဤစီးပွားရေးနှင့်ဆက်မှုလုပ်ငန်းဖွံ့ဖြိုးမှုဘော်တွင်အခြေခံ၍ပေါ်ဖွားလာခဲ့သောအနောက်ကမ္ဘာတစ်ချမ်းတွင်အမေရိကန်ဤနေချေးရေးဝါဒဖြစ်သည်ထရူမင်ဝါဒဆိုသည်မှာလဲ20ရာစုတွင်ထူးသဖြင့်ဒုတိယကမ္ဘာစစ်ကြည့်ပြီးအမေရိကန်၏အစမတန်တိုးတက်ပိုရှံလာသောငွေရင်းနှင့်ကုန်ကြမ်းများပေါ်တွင်အခြေခံ၍ကြီးထွက်လာခဲ့သောအမေရိကန်၏တကမ္ဘာလုံးအားလွှမ်းမိုးကြီးစိုးရေးနယ်ချက်ဝါဒဖြစ်လေသည်နိုင်ငံချင်းနှင့်သတင်းများကိုပင်ဖတ်ရစကားမမသိသောမြန်ဤအတွက်ထိုသူပြောဆိုလျက်ရှိသောစကားသည်နံပီစုပ်အားမော်ဒာနင်းထူးတကဲ့သို့အယုတ်ဆိုးလာသည်မြန်သည်သတင်းစာတိုင်းမှအလုံးသမားတယောက်ပြောဆိုလိုက်သောစကားကိုနားမလည်၍မခံယူနိုင်သောကြောင့်ဥကောင်းကိုငုံထားလိုက်မိသည်နေတီနောင်ပတ်ပြို့အကြောင်းကိုပြောရမည်စားမစီမဆိုင်သောအမေရိကန်ဘောဂဗီဒကျန်းကိုသူ့ဘာသာသူဖတ်ပြီးအေးဆေးမနေလိုက်သည်ပဲသူ၏သဘောထားကိုပြောပြလျက်ရှိသောထိုလူသမားအားညာသည်နားမလည်နိုင်အောင်ဖြစ်မိသည်ထိုသူသည်ပီယာနိုတီးတက်တော်လဲဂုံသည်ရှိသောအကန်းဆောင်လယ်၌ခေပညာတတ်အမျိုးသမီးတစ်ယောက်နှင့်စကားပြောဆိုတတ်သူမဟုတ်ဟုမြန်ကအကဲဖြတ်မိလေသည်သူပြောဆိုလိုက်သောစကားနှင့်အကြောင်းအရာများသည်တဖက်သားနှင့်များစွာနာဝေးလံလျက်ရှိကြောင်းကိုရိပ်မိလာပုံရသောကိုတင်းဦးသည်သူဆက်လက်၍ပြောရန်ပြုလုပ်နေသောအမေရိကန်၏တရုတ်ပြည်ပေါ်ထားရှိခဲ့သောတာလာယန်ဇယက်ဝါဒကြောင်းကိုဆက်လက်၍မပြောဆိုတော့ဘဲဗရိတ်အုပ်ထားလိုက်ရသည်ထို့ကြောင့်သူသည်မြိုင်နှင့်တင်းလျော်သောပြောဆိုရန်အကြောင်းအရာတစ်ကိုရှာဖွေစဉ်းစားရလေသည်ဆက်ရှင်မင်းကြီးဟောင်း၏ခေတ်ပညာတတ်ဖြစ်သောသမီးတယောက်ကိုသူသည်ဘာကြောင်းပြောဆိုရမည်နည်းတို့ရတွင်သူသည်မြိုင်များစွာစိတ်ပါဝင်စရာလျက်ရှိသောနေတီနီတောင်ပတ်ပြို့ကြောင့်ကလုံးလုံးပင်မေ့လျော့နေပေသည်နောက်ထပ်၍မြေကဲ့သို့သောဗေဟီတီစကားမျိုးပြောဆိုလာအောင်မြင်သည့်ဟူ၍အကဲခတ်သော
继续见苗片面的包括被家把这个人读到头都过面了本月积累的面个头都今天这片那太月表示言将要这个下回身上为面的到头都的呢面一些矛盾你要谈呀看着路片了不一样的头都一家将你都开开过都要这片面的包括被家的妈啊在那段里的开车这个包括被家把这个人也哭着三面的将那个人读你的မြန်ခုနာတာတီကဘလုံနေပါတယ်ကိုတင်ဟုမြန်ကပင်စတင်၍မေးလိုက်သည်ဒီတော့မှာပင်သူသည်မေကန်ပြည်ဘောကရရသမိုင်းကိုမတွေ့ရမတွေ့ရှိရမီသူပြုတ်လုခဲ့သောလုပ်ကိုပြန်လည်၍တရိရလာသည်တို့ရတွင်ဆောက်ကိုတွေ့သောအခါပီယာနိုကိုမေ့သွားသည်ဖြင့်သူသည်ဘာမှပြန်မပြောနိုင်ပေမြန်သည်သူ၏စကားကိုနားဆွေနေ၏သူကပြောဆိုပြီးမှသာမိမိကကျေးဇူးတင်စကားပြောဆိုနိုင်မည်ဖြစ်၏တို့ရတွင်သူကို၌ကဘာမှမပြောဆိုနိုင်သောအခါမြန်သည်လည်းကြောင်၍သွားပေသည်ထိုခိုက်ဝဲမြိုင်အားလက်လံရှာဖွေနေရန်ရှိသောလဲလဲသည်အိမ်ပေါ်တက်တွင်မြိုင်အားရှာဖွေပြီးမတွေ့သဖြင့်အောက်ထက်သို့ဆင်းလိုက်လာသည်လဲလဲသည်မြိုင်အားရှာဖွေရင်းအေကန်တွင်သို့ဝင်ရောက်လာသောအခါအေကန်တကားဝါမှတွင်မတုံမလုံရက်နေသောမြိုင်အားထူးထူးခြားခြားတွေ့လျက်ရသဖြင့်ဟေးမြိုင်ဟုရုတ်တရက်ခက်ကြက်ကလေးလှမ်းခေါ်လိုက်မိသည်ဇာကြီးကန်တွင်ဘက်တွင်၎င်းတိတ်မွန်သောလူတယောက်ကလဲလဲသည်တွေ့မြင်မိဟန်မရှိသေးပေလဲလဲ၏ခေါ်တံကိုကြားလျက်သဖြင့်မြိုင်သည်လှည့်၍ကြည့်လေသည်တို့ရတွင်ဘာမှတော့ပြန်မပြောလိုက်ပေမင်းတယောက်တည်းဒီမှာဘာလုပ်နေရလဲကွယ်မြန်ရဲ့ကိုကဖြင့်လိုက်ရှာနေလိုက်ရနှံ့နေပြီမြိုင်ကမကြည်နဲ့သလိုပြစ်တင်သောလေတံကလေးနှင့်ပြောဆိုရင်းမြိုင်ဤသို့ရောက်လာသောအခါမြိုင်သည်တယောက်တည်းမဟုတ်တော့ပဲ၎င်းမျက်နှာချင်းမဆိုင်ကျင်သောလူတယောက်ကိုပါမြိုင်နှင့်အတူတွေ့လျက်သဖြင့်လဲလဲကြီးရုတ်တရက်နားမလည်နိုင်အောင်ဖြစ်သွားလေသည်လဲလဲသည်၎င်း၏မျက်လုံးများကိုတန်တရားဖြစ်နေပုံလဲရလေသည်နိုင်ကတော့လဲလဲနဲ့ကိုတင်ဦးတို့၏မျက်နှာနှစ်ခုကိုသာလဲလဲဒီလန့်၍ကြည့်နေမိသည်လဲလဲဒီမြိုင်အားခြေဆုံးကောင်းများကြည့်ရှုလိုက်ပြီးနောက်ဟင်မြိုင်မစ်ဒီမှာဘာလုပ်နေရလဲကွာဟုအလွန်တရာလှုပ်ရှားနေသောအတန်ဖြင့်ထိတ်ထိတ်ပြောပြမေးလေသည်မြိုင်ကတော့ဘာမှပြန်မပြောဘဲလဲလဲနဲ့ကိုတင်ဦးတို့မျက်နှာနှစ်ခုကသာတလဲဒီကြည့်မြဲကြည့်နေသည်ဖြင့်လဲလဲဒီအားမလို့အားမရဖြစ်လာရမှကိုတင်ဦးကနှောက်ခမ်းဆူပြကားမျက်ဆောင်ထိုး၍ကြည့်ရှုလိုက်ပြီးနောက်မင်းကလည်းကွာလာစမ်းပါဟုပြောပြောဆိုဆိုနေပင်မြိုင်အလက်မောင်းမကိုင်းကဆွဲခေါ်၍သွားသည်ဖြင့်မြိုင်သည်လက်လက်ကိုလည်းမယုံနိုင်မငင်းဆန်နိုင်သောကြောင့်လေးကန်စာနှင့်လိုက်ပါရသည့်တိုင်အောင်ဇာကြီးကန်းနှင့်အိမ်နေမပြတ်ရက်နေရင်းကြံရစ်ခဲ့သောဝေါကပိဒါပါရကူကများစွာအာဏာလာတော်မူရာဖြင့်တစ်ချက်တော့လှမ်း၍ကြည့်သွားရှာလေသည်တဲ့ဒီကအခန်းလေးပေါ့နော်အခန်းလေးကာကြီးပိုက်ပေါ့ဒါခါလေးဖတ်ပြပေးချင်ပါတယ်များအခန်းလေးကာကြီးတဲ့ရှင်မိုင်ပြည့်ကြီးဝင်ကြီးကတော်ဟောင်းဒေါ်မိမိခင်၏နေရင်၌တခဏနာပြုလို့သောဖျားကိုသူကလူဝဲသည်ဘောဓဘာသာဝင်ဆစ်စင်များဖျားဝိပ္ပသောပွဲနှင့်ကမတူပေမိမိတို့အမွေတောင်တူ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 များချင်းချင်းပေါင်းသဆက်ဆံရေးအတွက်အထက်လာပိုင်း၌ပြုလို့ပြုထားရှိသောပြောပွဲစားနှင့်သာတူလေသည်အမှန်စစ်စစ်တော့ဖျားကိုသူဟူသောဝါဒသည်ဘုဒ္ဓရှင်တော်ဟောမွက်ခဲ့သည်ဆိုသောပါဠိတော်မှမဟုတ်ပေဗြဟ္မရဟိန္ဒူဘာသာဝင်များ၏တင်တရခရိုက်ကျန်ဟောင်းများထဲမှာဝမင်းလာပြီးဖြစ်သောပေါ်လာတာစကားဟောင်းတာဖြစ်လေသည်တို့ရတွင်ပျော်ပွဲလမ်းပွဲများလောက်ရဖန်များအားကြီး၍မွေးရက်တည်းရစားသောရများနေမယ်ရများနေပင်မလုံးလုံးနိုင်သောအခါအလွယ်တကူရနိုင်သောဖျားကိုယ်သူကိုယခုကဲ့သို့ပျော်ပျော်ပါပါဖူးမြော်ကြခြင်းဖြစ်ဟန်တူလေသည်ဖျားကိုယ်သူကပွဲ၌လူသိမ့်မများလာတော့လဲလူဆုံသည်ယောက်ျားမိန်းမစုစုပေါင်းလူ340ခန့်သာရှိလိမ့်မည်ဟုခန့်မှန်းရတော့လဲအစိုးရပိုင်းကုံတွေပိုင်းနဲ့ပညာတတ်ပိုင်းမှလူများတတော်ကလေးဆုံဆုံနေလင်းပါဝင်နေသည်အစိုးရပိုင်းမှဆိုလင်းအတွင်းဝင်နှင့်ပြည်သူလွတ်တော်အမတ်မှဆ၍တရားလွတ်တော်မှတရားဝင်ကြီးများလည်းလာရောက်ကြသည်အုပ်ချုပ်ရေးတရားစီရင်ရေးနှင့်တရားဥပဒေပြုဌာန၃ဌာနစလုံးမှကိုယ်စားလှယ်များပင်ဖြစ်သည်ကုံတွေပိုင်းမှဆိုလင်းလည်းမြမကုံတွေကြီးများအတင်းတွင်ဖြောက်ဆိတ်လုံနေကြသောထိတ်ထိတ်ကျဲလူစုများပင်ဆက်တတိလည်းဆက်တတိတဦးလည်းပါဝင်သည်ပညာတတ်ပိုင်းမှလည်းတက္ကသိုလ်ကောင်းသည်လူကြီးနှစ်ဦးနှင့်ဘမောက်ခတ်တူတို့ပြင်ကတိကနှစ်ယောက်တို့လာရောက်ကြသည်ကတိကနှစ်ဦးနဲ့တူမှာမျိုးသမီးများမျိုးသမီးဖြစ်၍များမကြာမီကလေးကမှအင်္ဂလန်ကပြောင်းရောက်လာသူဖြစ်လေသည်ဖျားကိုသူကတကူးတကန့်လာရောက်၍ဖူးမြော်ပူဇော်သူများကိုဒေါ်မိမိခင်သည်ရန်ကုန်မြို့ရှိအကောင်းဆုံးဟိုတယ်ကြီးတစ်ခုမှအဖိုးထိုက်အဖိုးတန်စားစရာတောက်စရာအထူးမှယူကဘာမှလိုလေသေးမရှိအောင်တည်ခင်းကျွေးမွေးပေသည်အဲဝေပြူပေသည်ဒေါ်မိမိခင်အိမ်၌ထားရှိသောအခိုင်အစင်များသာမကဟိုတယ်မှာဝင်ကလာများပါလက်မလဲအောင်တွာလာလောက်ကန်လျက်ရှိကြသည်ဖျားကိုယ်သူတို့ဖူးမြော်ရန်လာရောက်ကြသောဥပဒကနှင့်ဥပဒကီများသည်
ရင်ရှင်များကလတ်လတ်ပတ်ပတ်ကြွေးမွေးသောစားစရာတောက်ဆံများကိုအတုံးလဲသဘောဖြင့်လတ်လတ်ပတ်ပတ်ရင်ကြီးကြီးတုံးဆောင်ကြရင်းဖူတရမတရစကားများနှီးနှော်ပြောဆိုရမည်စာပေါင်းသင်းဆက်ဆံ၏စကားများသာပြောဆိုကြလေသည်အတွင်ဝင်သည့်တရားလွတ်တော်ဝင်ကြီးတို့က၎င်းတို့ဌာနသည်သည်မှတွေ့ကြုံလျက်ရှိကြသောအခက်အခဲများကြောင့်ကိုညီးတွားပြောဆိုနေကြသည့်အခါယောက်ျားဘုရားမှအချိန်ရလွတ်တော်မှဖြစ်လာသောပြည်သူကိုယ်စားလှယ်လူကြီးမင်းသည်၎င်းဘာမှမသိသောနိုင်ငံတော်၏ဗန္နာ၏အချိန်ဤကိုပြုံး၍နားထောင်နေသောဘောဂဗိဒာဌာနမှကတိကာအားလက်ဟန်ချေဟန်ဖြင့်အသေးစိတ်ရှင်းလင်းပြနေ၏နေရှင်နှင့်အင်ကမ်ဆိုသောအင်္ဂလိပ်ဘာသာခေါ်အားဗမာလိုမျိုးသားဝင်ငွေဟုခေါ်နိုင်ပါလျက်သူသည်မပီကလာပီကလာနှင့်အင်္ဂလိပ်လိုပြောဆိုလျက်ရှိသည်ကတိကာလို့သူသည်သူအားအထင်ကြီးသွားစီလိုဟန်ရှိပေသည်နိုင်ငံတော်တစ်ခု၏ဗန္နာ၏ကိုခံခွက်ရ၌ထိုလူကြီးမင်းသည်ပျောက်ကြတက်ခွဲဖြင့်လူအုပ်ကြီးတို့အုပ်ကိုမဲယုံအတွင်းသို့မဲယုံတစ်ခုအတွင်းသို့၆လန့်မောင်းသွင်းရသလိုအထင်ရောက်နေဟန်လည်းရှိလေသည်မြန်မာကုန်သည်ကြီးတစုကလည်းကုသံရောင်းဝေးဝင်ကြီးဌာနမှချပီလျက်ရှိသောလိုင်စင်များအကြောင်းကိုမကြေမနက်ပြောဆိုလျက်ရှိကြလေသည်လွတ်လပ်ရေးရပြည်သည့်နောက်ပိုင်း၌ပင်ဆက်လက်၍မိုက်ကြီးခွဲယူနေသောဖြစ်သောအင်္ဂလိပ်ကလာတရုတ်ကုန်သည်ကြီးများပူဇာနေပုံကိုလည်းချင်းချင်းပြောဆိုနေကြသည်စတတိလောက်သူကအစိုးရသည်ကုံတယ်လုတ်ကိုနားမလည်ပဲနဲ့ဘုံများဖွဲ့ကကုံတယ်လုတ်နေခြင်းကိုနားထောင်မည်သူမရှိပဲပြောဆိုနေ၏ဆင်စစ်တော်ထိုစတတိသည်နိုင်ငံတော်၏ဗန္နာ၏အကြောင်းပြောဆိုလျက်ရှိသောကြောက်ကြဖို့လောက်မှရည်ရှိမရှိဟု၍သာဆိုရပေမည်အကယ်၍သာထိုတတိမင်းသည်ဗန္နာ၏ဇောကနီလောက်အရည်ရှိပြုတ်ဝါကလေးသူဤကိုကိုပြည်သူကိုယ်စားလှယ်ဖြင့်အောင်လုပ်ကံပြီးနောက်တစ်နှစ်နှစ်ကြိမ်ပြုတ်လို့ရတော့ရှိသောပြည်သူလွတ်တော်၌နိုင်ငံတော်ဆိုရအာသူသည်ဆွဲချက်တင်နိုင်သည်မဟုတ်တလောအဆိုရပိုင်းနှင့်ကုန်တယ်ပိုင်းအုပ်စုနှစ်စုဖြင့်ပညာတတ်အုပ်စုတစ်စုလည်းရှိသေး၏တက္ကသိုလ်ကျောင်းတော်ကြီးမှဒုက္ခမေများကတော့၎င်းတို့ရင်ဆိုင်နေရသောခက်ခဲနှင့်အကြက်တဲများကိုခွင့်တာတိခိုက်ကောင်းစီလူချင်းများအားတိုင်ကြပြောဆိုလျက်ရှိလေသည်နိုင်ငံတော်ဆိုရ၏ခမ်းမဲ့ပညာသင်ကြား၏စီမံကိန်းကြောင့်တက္ကသိုလ်အဆောက်အဦများတစ်နှစ်ထက်တစ်နှစ်ကျင်းမြောင်းကျက်တက်လာသည်ဖြင့်အဆောက်အဦများနှင့်ဆရာဆရာမများနောက်ထပ်မတိုးချဲ့မထားရှိနိုင်သေးမီအထက်ပါစီမံကိန်းအားခေတ္တလောက်ရပ်ဆိုင်ထားတဲ့ကြောင်းနိုင်ငံတော်အစိုးရအားကြံပေးရရန်ပြောဆိုကြလေသည်အစိုးရကခန့်သောကောင်စီလူကြီးများကလည်းထိုကြက်တဲ့ကိုနိုင်ငံတော်အစိုးရကိုယ်တိုင်သိရှိ၍တင့်တော်သလိုအရေးယူနိုင်ရန်နီလန်းရှာဖွေလျက်ရှိကြောင်းရှင်းလင်းပြောပြလေသည်ဤသို့ယောက်ျားအုပ်စုများအပြင်မိန်းမအုပ်စုကလည်း၎င်းတို့အမွှေးတောင်တူတူချင်းချင်းအုပ်စုဘက်ကလေးများဖွဲ့စည်းက၎င်းတို့နှင့်ပေါင်းသင်းဆက်ဆံ၏သတင်းများကိုပြောဆိုလျက်ရှိလေသည်အသက်၄၀အထက်ပိုင်းကလင်းကြောင်းသားကြောင်းပြောဆို၍အသက်၂၀ပိုင်းကမူနောက်ဆုံးပေါ်အမေရိကန်နိုင်လွန်နှင့်ပန်းကြောင်းရုပ်ရှင်ကြောင်းကိုပြောဆိုနေကြသည်၂၀နှစ်၄၀ကြာရှိမိမလက်ပိုင်းအုပ်စုကတော့ညင်းပွဲကာပွဲနှင့်ပိုကာဝိုင်းမာကြောင်းဝိုင်းများကြောင်းကိုသာငြိမ်ရရှက်ရပြောဆိုလျက်ရှိကြလေသည်ထို့ကြောင့်မလင်းအထက်ပါဖျားကိုစုကလူပွဲသည်ဗုဒ္ဓဘာသာဝင်စစ်စစ်တို့၏ဖျားဝိပြူနဲ့မတူလာပဲရန်ကုန်ထက်လာပိုင်းမှမိမိတို့အမွှေးတောင်တူတူချင်းချင်းပေါင်းသင်းဆက်ဆံရေးအတွက်ပြုလေပြုထားရှိသောပျော်ဝဲစားဝဲနှင့်တူသည်ဟုဆိုလိုက်ခြင်းဖြစ်လေသည်တဲ့ဒီကခါကိုပေါ့နော်ဖျားကိုသူဝဲနှင့်မြိုင်းသည်အနှဲငယ်လေးလံ၍နေသည်တွေ့လျက်ချင်းမရှိလာပေလက်လက်ကတင်းနေမှဆွဲခေါ်ယူသွားသောကြောင့်ထိုလူတစ်ဖက်သားအားဝတရားကြီးကျေးဇူးတင်စကားကလေးလောက်မှမပြောဆိုခဲ့ရသဖြင့်မြိုင်းသည်တော်တော်စိတ်မကောင်းဖြစ်မိလေသည်ထိုသူသည်မြိုင်းခဲခဲဖြစ်နေသောပတ်ပြုတ်တစ်ပုတ်ကိုစိတ်ရှည်လက်ရှိပြတ်တသွားပေသည်တို့ရတွင်လဲလဲကြောင့်မြိုင်းသည်ထိုသူအားရိုင်းပြစွာထားပစ်ခဲ့ရသည်ထိုသူသည်မိမိအားတစ်ဖက်သက်အထင်လွဲမှားသွားမည်ရေးကိုမြိုင်းသည်စိုးရိမ်နေသည်ထိုသူသည်လောသောမာရီယာဖြစ်သည်ဟုဆိုတော်လဲအကိုကြီးကိုသက်ထုံး၏မိတ်ဆွေဖြစ်သည်သည်မဟုတ်လောလောသောမာရီယာကိုရေးဆိုင်လောက်เสียရမဟုတ်တော်လဲကိုသက်ထုံးနှင့်ဆက်ဆံနေ၍ခရူးဆိုင်တန်သလောက်ဆိုက်ရပေမည်။ဖျားကိုသူကတော့ချိန်တွင်ကိုတင်ဥဟာတွေ့ကောင်းတွေ့ရလိမ့်မည်ဟုသောထင်နှင့်မြိုင်းသည်လူအုပ်ထဲ၌ရှာဖွေမိသည်။တို့ရတွင်မေဂန်ဘောဂဗိဒအကြောင်းပြောဆိုသွားသောသတင်းစာတိုင်းမှလောသမားကဂုံတရရှိသောဘိသက်ထဲတွင်မြိုင်းသည်ရှာဖွေ၍မရပေ။ထိုလူသမားသည်ပြန်၍များသွားလိမ့်ပြီလား။သို့မဟုတ်သူ၏မိတ်ဆွေနှင့်တထည့်ဖြစ်သူကိုသက်ထွန်းကဖိတ်ကြားသည့်တိုင်အောင်လဲလဲနှင့်ဒေါ်မီမီခင်တို့သားမီးကနှုတ်သီးကောင်းရှာပါနှင့်နှင်ထုတ်လိုက်ကြလေပြီလားမိမိပီယာနိုတီးပြရသောအချိန်မတိုင်မီထိမြိုင်းသည်မျက်လုံးရှာလျက်ရှိသည်တို့ရတွင်ပီယာနိုတီးပြရသောအချိန်သာတိုင်ခဲ့လေပြီထိုလူတယောက်ကိုကမတွေ့ရပေအချိန်ကြောက်ပြီးပီယာနိုတီးရသောအခါမြိုင်းသည်ခါတိုင်းပွဲများနှင့်တီးရသလို
ရှင်ပြတတ်ကြခြင်းမရှိမီပေစိတ်မပါလာပဲဝိကြည်ဝိကုံလုံးနေရသောအလုပ်တစ်ခုကဲ့သို့ဖြစ်လေသည်ထို့ကြောင့်ပီယာနိုကိုသာတီးနေရသောလဲလက်မသွက်လာပဲခက်လေးလေးခက်ဆွဲဆွဲဖြစ်နေသည်နာဇနီတော်ပတ်ရိုးတစ်ပိုက်လုံးတစ်ပိုးလုံးကိုချောချောမောမောနှင့်ပြီးဆုံးရသောအောင်မြိုင်းသည်တော်တော်ကြိုးစားတိခတ်ရလေသည်၎င်း၏ကဏ္ဍပြီးဆုံးသွားသောအခါမြိုင်းသည်ပီယာနိုထိုင်ကုန်းမှထလိုက်၏မြိုင်းသည်ကြီးစီစီကြီးဖြစ်နေ၏ခေါင်းထဲ၌လဲမူးနှောင်နှောင်နှင့်ဆဲလဲလိလာသလိုလိုဖြစ်နေ၏လူများလာသောဤခန်းထဲမှမြိုင်းသည်ထွက်ပြေးခြင်းစိတ်ပေါက်လာသည်မင်းပေဒက်ကထုံးစံ၌မြိုင်းကိုချီးမွမ်းကြ၏နဇနီတော်ပတ်ပြို့ကိုအရသာမခံတတ်ဟန်ရှိသောပေဒက်ချို့ကနောက်ထပ်၍ကာလဘုသချင်းတစ်ပုဒ်လောက်ထပ်မံတိပြရန်တောင်းပန်ကြပြန်၏ညာပန်းခွေတိပြခိုင်းသူကခိုင်း၍ညနံမောင်တိပြခိုင်းသူကခိုင်းနေ၏မြိုင်းသည်စိတ်ကြီးနေပင်ပီယာနိုထဲတွင်ပြန်၍ထိုင်ရလေသည်စိတ်မပါဘဲနှင့်လည်းတိပြရပေအောင်မည်ထို့ကြောင့်၎င်းစိတ်နှင့်လွယ်တကူပေါ်ပေါက်လာသောဆရာမတော်တန်းဤဒီဆိုခဲ့သည့်ချေအောင်ကြည်သချင်းကိုတီးပြလေသည်ချေအောင်ကြည်သချင်းတီးပြပြီးပြည်စည်သောအခါမြိုင်းသည်အေကန်အတွက်မှအမှတ်တမဲ့ထွက်လာခဲ့သည်ထို့သူမထွက်လာမီလက်လက်ကမိမိအားတွေးတောင်းမိလိုဟုဆိုရင်သည်ဖြင့်မြိုင်းသည်လက်လက်ကိုလှမ်း၍ကြည့်မိ၏လက်လက်သည်ကြောင်တော်ကြောင်၌မောင်မောင်လက်နှင့်စကားပြောနေသည်ဖြင့်မြိုင်းကိုသတိထားမိဟန်မရှိပေအေကန်ပြင်မဲ့သို့ထွက်လာသောအခါမြိုင်းသည်ဆောသောကထက်ပေါ်ပါလာသည်ညီစီစီနှင့်မူနော်နော်ဖြစ်နေသောကြောင့်မြိုင်းသည်လေကောင်းလေတန်းရသောလဟာပြင်တွင်မိမိဘာသာတယောက်ထဲလွတ်လပ်စွာနားနေခြင်းသည်တို့ရတွင်မြိုင်းသည်အိမ်တို့ကမပြောင်းခြင်းသေးပေထို့သောမပြောင်းခြင်းသေးသောအကြောင်းရင်းမှာအဘယ်ကြောင့်ကြောင့်ဟူ၍လဲမြိုင်းသည်မိမိကိုယ်တိုင်မစင်းစားမီမြိုင်းအားမျက်ချင်မပြတ်ကြည့်ရှုနေရရှိသောကိုသက်တင်သည်မြိုင်းတယောက်ထဲအေကန်ပြင်သို့ထွက်သွားသည်ကိုမြင်လိုက်သည်နှင့်၎င်းစကားပြောဆိုလျက်ရှိသောလူအုပ်ထဲမှဂမန်ကနန်းထား၍မြိုင်းနောက်သို့လိုက်ပါသွားပြီလင်မြိုင်းအားအခန်းပြင်မှ၌မှီသောအခါမြိုင်းအိမ်ပြန်ခြင်းမလားမြိုင်းပြန်ခြင်းရင်ကိုသက်တင်လိုက်ပို့ပေးမယ်လေဟုပြောဆိုလေသည်မြိုင်းသည်အိမ်တို့ကမပြန်လို့သေးပေ၎င်းပြင်ယခုခိုက်တန်း၌ကိုသက်တင်ကိုလည်းမတွေ့လို့သေးပေမြိုင်းသည်လေကောင်းလေတန်းရသောတဏှာ၌သာမိမိဘာသာတယောက်ထဲအေးအေးချမ်းချမ်းနေလို့သည်မြိုင်းခုမပြန်ခြင်းသေးပါဘူးကိုသက်တင်မြိုင်းသည်စကားဆက်ပြတ်တော့အောင်ခတ်တူတူခတ်ပြတ်ပြတ်ပြန်ပြောသည်ကိုသက်တင်ကမြိုင်းသည်စိတ်ရှည်လက်ရှည်နှင့်စကားလက်ခံ၍ပြောချင်မုံမရပေကိုသက်တင်သည်မြိုင်း၏မူယာနှင့်စိတ်နှင့်သဘောထားကိုအလင်းနားလည်ခြင်းမရှိသူတဦးကဲ့သို့ရှေ့ဆက်၍လေးရှည်နေပြန်၏မြိုင်းကိုကြည့်ရတာတော်တော်ကလေးပင်မက်နေသလိုပဲမြိုင်းသည်မျက်နှာလွှဲထား၏ဘာမှပြန်၍လဲပြောဆိုခြင်းမပြုပင်မက်နေရင်လဲအိမ်ပြန်ကြပါစို့လားမြိုင်းမြိုင်းသည်နားကန်းနေ၏မျက်နှာကိုလည်းလွှဲထားမျက်ထားသည်ကိုသက်တင်မြိုင်းကိုလိုက်ပို့ပြရသေးတော့လားမြိုင်းရဲ့ကိုသက်တင်သည်၎င်း၏ဆန္ဒကိုသာဇွတ်တင်ပြောဆိုမျက်ပြောဆိုနေသောအခါမြိုင်းသည်နားကြပြင်းကပ်သလိုရှိလာ၏မြိုင်းကမပြောင်းနေသေးဘူးလို့ပြောထားပါပြီပါလားကိုသက်တင်မြိုင်းသည်စိတ်မရှိတော့တဲ့ဖြင့်ခက်ဆန်ဆန်နဲ့မာမာကလေးပြန်ပြောလိုက်သည်ကိုသက်တင်သည်နောက်ဆုတ်သွားလို့ဟန်ကမရှိသေးမြိုင်းပင်မနေမှာဆိုလို့စီနာနဲ့ပြောနေရပါမြိုင်းရဲ့မြိုင်းကိုပြောနေတာဒါပဲမဟုတ်လားမြိုင်းပြန်ရင်တဲ့ခါတော့ပြောမယ်လေဟုတ်လားဤသို့ဇိုတင်းပင်စကားဆက်ဖြတ်၍ကိုသက်တင်ကိုထားခဲ့ပြီးနဲ့မြိုင်းသည်ခက်တုတ်တုတ်ထွက်လာခဲ့၏ကိုသက်တင်သည်မြန်က၎င်းပေါ်၌စိတ်ဆုံးမပြေသေးမှန်းသိရှိသည်ဖြင့်နောက်ထပ်၍မြိုင်းနောက်သို့မလိုက်တော့တော့ပဲနေရစ်သည်သူသည်ညာဤစိတ်နေသဘောတာကိုတိတန်တလောက်လဲတိလေသည်ညာဤသည်လူတစ်ပတ်သားပေါ်၌တော်တော်စိတ်ဆိုးခဲ့သည်စိတ်ဆိုးမိသောခန္ဓာ၌လဲတော်တော်နှင့်တော့မပြောတတ်ပေမပြေတတ်ပေဤဖျားကိုယ်သူကပွဲသူမလာမီညနေခင်းကကိုသက်တင်သည်ညာဤသဘောတူညီချက်နှင့်ခွင့်ပြုချက်မရဘဲသူဤအခန်းတွင်သို့ပိုင်ဆိုးပိုင်နှင့်ဝင်ရောက်ခဲ့ပြီးနောက်ညိုင်အားအကြက်ကန်၍မင်းမြန်ခဲ့သောကိစ္စအတွက်နှင့်ညာဤသည်ယခုတိုင်စိတ်ဆိုးပြေဟန်မရှိသေးပေမြိုင်းသည်ကိုသက်တင်အားဆောင်းငံ့ရေးပင်လှည့်မကြည့်ခြံထဲသို့ထွက်သွားလေသည်တဲ့နားဆင်ပေးကြသောညီကောင်မောင်နှမများအလုံးကိုကျေးဇူးထူးတင်ရှိပါရခင်ဗျာညီကောင်မောင်နှမများအလုံးကြံ့မာကြပါစေချမ်းသာကြပါစေဘေးရန်တွေကင်းရှင်းကြပါစေလူကျင်သောပန်းတိုင်းကိုအများဆုံးရောက်ရှိကြပါစေခင်ဗျာနောက်လာမယ့်အခန်းများအကြောင်းအရာများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်ညီကောင်မောင်နှမကိုတောင်းဆိုပါရစေခင်ဗျာ